ตอนนั้นบ่ครับเดี๋ยวไม่รู้จะจ่ายเนาะอารมณ์ไปได้มิงลาบครับเนี่ยไอ้มันนี่ก็บ่รู้สารีผัดเดอยุชินนี่เนี่ยจี้ไปเดนาวอะลุอะลุชอบๆไปแล้วบ่ออนไลน์สเกลเลสอดแล้วบ่ดิเนี่ยก็ซีวิลาแล้วบ่เนาะยุชินซีมาตัวบ่ก็ไม่ได้อารมณ์เลยเส้นบีบาดีลูกอกูดีกาลายมาบ่เนาะอกูผิดนี่แหละกาลามาดาอกုံลงอ่ะตะกบาลุกบาเนี่ยหัวบ่เนาะอกုံลงอ่ะวีนี่ขันซ่าได้ยอกะตะคู အတွက်အကုန်လုံးကဟိုအနေထိုင်အသွားလာဆင်ကြီးပြီးတော့မှအကုန်လုံးကဟိုစီးပွားကြီးပါပါအဲ့စစ်မပြေးဘဲနဲ့ဟိုပြန်ရုံးကန်နေရတာပေါ့နော်ဒီလေဒီမှာရွှေရှင်စီးုံလာတယ်ဆိုတာအဲ့လိုပေါ့ပြန်ပြီးတော့ရွှေရှင်လောကပြန်ရန်ဖို့အခြေနောက်တစ်ခုကအခြေခံလူတန်းစားတွေရွှေရှင်လောကမှာဒီအခြေခံလူတွေရှိတယ်လေအဲ့ရွှေရှင်ဂျိတ်တာလို့ဘာမှမလုပ်တော့အကိုလည်းမလုပ်တတ်ပါဘူးတကယ်တမ်းဆိုအကိုလည်းဟို
ဘာဆက်လုပ်ကြမလဲဆိုတာကိုလာပြီးတော့ဒါအစီအွေလုပ်ကြတာပါအာဒီဒီဒါတော့အခုလောကသားရဲ့လည်းအကုန်လုံးဒီလိုပဲအခြေအနေမှာရင်ဆိုင်နေရမယ်လို့ထင်ပါတယ်အဲ့တော့ဟိုဒါအကုန်လုံးမိုးကားကြီးတောက်ရတဲ့အခါမှာခါမှာပဲပေါ့နော်ဒီခါစီးမှုကိုအကုန်လုံးကဟိုရင်စည်းခံနိုင်အောင်လို့ကြိုးစားပါလို့ပြောချင်ပါတယ်အစ်တဲ့မစားပါနဲ့အာချိန်နေလို့ရှိရင်ဒီယောဂါပျောက်သွားမှာပါပေါ့နော်ပျောက်သွားလို့ရှိရင်အကုန်လုံးကျွန်တော်တို့အားလုံးအဲငကူလိုပဲအလုပ်အားလုံးအတူတူပြန်လုပ်နိုင်မှာပါလို့အဓိကတော့အခုချိန်မှာတမတ်ကြီးယူဆိုင်ဖို့ပါပဲဟိုစီလီကန်လေးနဲ့တမတ်ထားတဲ့အတိုင်းနေလို့ရှိရင်တော့အကုန်လုံးကာကွယ်ပြီးသက်ဖြစ်မှာပါလို့ပြောချင်မှန်တယ်မှန်တယ်မှန်တယ်ဘာသာဒီရုပ်ရှင်ဟိုအမှုပညာလို့တော်တော်များများကဒီရုပ်ရှင်ပေါ့နော်ရုပ်ရှင်တပင်ဂီတာတို့ဘာတို့ကကြတော့ဒီတင်းဝုန်းနဲ့သွားတာဂရုလိုက်သွားတာဆိုတော့လူအများကြီးပါမှာဖြစ်တာလေတယောက်တည်းသွားလို့မရတဲ့အခါကျတော့အဲအဲ့လိုဒုက္ခတော့နည်းနည်းရောက်တာပေါ့အဲအဲ့အတွက်ကိုပဲသာဟိုဘလူးဒေါင်ပေါင်းဆုံးကစဉ်းစားတာပေါ့နော်ဘလူးယူတာမေးပြန်ရိတ်ရိတ်ကူးကြီးရလို့ရှိရင်ဘလူးပုံစံမျိုးနဲ့ရိုက်ကြရမလဲပေါ့အရင်လိုရှုတင်မှလူတရရောက်တရာရှိလို့မရဘူးအဲ50 level ရှိလို့ရမယ်ပေါ့နော်အဲအဲ့လိုမျိုးပေါ့စီးရီကန်တော့အများကြီးထွက်လာမှာပေါ့လေဒီကနေမှစုပြီးတော့မှပြန်ပွားပြန်မပွားဟိုရောကတစ်ဖက်လို့မဖြစ်အောင်တော့အများကြီးစဉ်းစားနေရတာပေါ့ဘယ်မှာတာကစိတ်ကူးတွေမှာပဲရှိပါသေးတယ်အလွန်တော့အကုန်လွန်ရှူတူဒီမင်းနေလွန်အကုန်လုံးပေါ့နော်အဟိုဘလို့ကလက်ခေါ်တယ်နေပါတော့ဗျာ1 2 3 4 action နေပါလေလွန်တာပေါ့အဲပြီးတော့အဲ့လိုပေါ့အခုအပေါင်းသင်းနေပေါ့နော်အကောင်းအပေါင်းသင်းလွန်နေမီဒီယာတွေလွန်ပါတယ်မီဒီယာတွေလည်းအခုမှပြန်တွေ့ရဟာလားတိုက်တွန်းပါတယ်ဇလန်တို့လေးဘလို့ဝက်ပြည့်အမှုပညာတွေဟိုယူရှင်အမှုပညာရှင်တွေဆိုတာလေဟိုဒီလောက်ကလွယ်ပြီးတော့ဘာမှမလုပ်တတ်တာအဲလွတ်ဖို့လေဟိုလောလောဆယ်တော့လောကစိတ်ကူးမရကြဘူးပေါ့နော်အဲအဲ့တော့ဟိုအခုတော့မှကဲမင်းဘာလို့တက်လဲအခုမှပေါ့အစားအသောက်တစ်ခုလိုရောမလို့ကိုဘာမှမလုပ်တော့တော့ဘလို့တော့ရအောင်အဲဥပမာအဲ့ဒါကိုပြောတာပေါ့ဒီအမှုပညာဘက်ကကိုကအဲတိကျဆုံးဘက်မှာကိုကဟိုအကောင်းဆုံးဖြစ်အောင်သာဟိုအများတန်းကြိုးစားပြီးလုပ်နေတာဒီဘက်ကကြတော့လုံးဝအခုမှစလုပ်ဖို့ဆိုတာအရင်ခက်ခဲတယ်အဲ့တော့ခက်ခဲကြမှာပါလို့အကုန်လုံးကလေအဲဒီခက်ခဲကိုလည်းဒါတယောက်တည်းခံစားရတာမဟုတ်အားလုံးခံစားရတာဖြစ်တဲ့အတွက်ကြောင့်အဲဒီလိုပဲပေါ့ကိုယ့်ကိုယ်လည်းအရန်ကြီးခံစားမနေနဲ့အကုန်လုံးဂျန်တူရည်သူဖြစ်ကြခံစားနေရတဲ့အတွက်ကြောင့်မလို့အကုန်လုံးခံစားမယ်လို့ထင်ပါတယ်ဗျ။အဲဒါကြောင့်မလို့အကုန်လုံးကိုလည်းအာဒီလိုပဲဟိုအခုဆိုကျွန်တော်5လ6လလောက်ရှိပြီနော်။အရင်က5လ6လနေနေပါမလားဆိုတာကြီးဖြစ်သေးတယ်မလား။အခုနေနေဝါပြီရောအဲ့တော့နောက်ထပ်3-4လလောက်ဆောင်းလာရင်တော့အကောင်းဆုံးဖြစ်မယ်ထင်တယ်ပြည့်တက်ကြီးရဲ့ကျေးဇူးတင်ပါတယ်ကျွန်တော်လွမ်းနေရတော့လဲကျွန်တော်ကကျေးဇူးအများကြီးတင်ပါတယ်ကျွန်တော်လည်းလွမ်းပါတယ်လို့အာနောက်ထပ်ကားရီအများကြီးရိုက်နိုင်အောင်လဲကျွန်တော်ပေါ့ကူလည်းစက်မကြီးကူးဆိုင်နေပါတယ်အကောင်းဆုံးလက်ပြအောင်ကြိုးစားနေပါတယ်လို့ဟာပြီးပါအောင်လို့ပြောချင်ပါတယ်ကြာကျေးဇူးတင်ပါတယ်